တတိပဌာန်ဖြစ်ပေါ်ပါတတိယပဌာနကြပါတယ်နော်ဘယ်လုံးအဓိကမဟုတ်ပါဘူးကျွန်တော်တို့အလုပ်သဘောမှာတော့အလုပ်ကအဓိကပါနော်အလုပ်မှာပထမထိုင်တော့ကအရှိကမထင်ရှားလို့စောင့်ကြည့်ရတယ်အရှိကထင်ရှားလိုက်အရှိကသဘောသုံးသပ်ပြရတယ်သုံးသပ်ရင်သုံးသပ်ရင်လည်းအရှိကညာပြောင်းလဲတာလည်းငါကိုရှိနေတဲ့အရှိကမဟုတ်တော့ဘဲနဲ့တခြားနေရာတွေအရှိကညာပေါ်လာတတ်တယ်ငါကိုရှိနေအရှိကလည်းဇာနာထင်ရှားလာတတ်တယ်ပြောင်းလဲပြောက်သွားတတ်တယ်ပြောက်သွားပြည့်စရာမရှိဘူးဒါသာလေးစောင့်ကြည့်လိုက်နောက်တော့အရှိကကိုတွေ့တာပဲဒီကိုကမှအရှိကညာတဘုံကြီးပဲနော်ဘယ်မှမှရှားကြအောင်လို့ဒါလေးစောင့်ကြည့်လိုက်တာနဲ့တွေ့တာပဲဒါကတွေ့လို့မများလို့ဘယ်ရှိမှမသိဘူးအဲ့တော့အားလုံးချုံကိုကြည့်နေမယ်ကြည့်နေစိတ်ကငြိမ်လာပြီးတော့အရှိကတစ်ခုရှိအောင်ကြားလာတာပါပဲနော်အဲကြားလိုက်ရင်ဖြစ်တတ်တာကခုနလိုတင်းကျပ်လာတယ်ဝိရိယတင်လာတတ်တယ်အဲဒါကြောင့်မတရှိကြလဲဆိုက်ရှိပါနဲ့တမကြီးလွန်ပါတတ်တယ်ဒါရီဟာတတိပဋ္ဌာန်နာမှာမတန်တတိထားမျိုးချက်ဒီပါအဲ့ဝရိယလွန်နာတို့နော်စိတ်ထဲမှာတင်းကျပ်နေတာတို့တမာရီလွန်နေတာတို့ညောနေတာတို့အရှူခံပြောင်းနေတာတို့ဖြစ်နေရင်ပြဿနာမဖြစ်ဘဲနဲ့ကန်ချောနေတတ်တယ်အဲ့ဒါဆိုရင်အစာပြန်စားမယ်အစာစားဖို့အစာပြန်သွားရနေမှာပါဘူးမိမိစိတ်ကိုပြန်ရှော့မယ်ကိုယ်နေပေါ်လေးနည်းနည်းပြုပြင်မယ်အဲ့ဒါတင်စားရလေးအားပြန်ပြုမယ်ဒါကိုအစာပြန်စားတယ်ခေါ်တယ်နော်အဲ့တော့ပြန်စားရပါလေနော်ပြန်စားရပါလေဘာကြောင့်လဲဆိုရင်အဲဝရိယလွန်နာတို့တမာရီလွန်နာတို့ကချိန်မှများစွာကြုံရတတ်လို့ရှိတယ်ကြုံရတတ်လို့ရှိတယ်မှာခုနကစိတ်ရှော့မယ်စောင့်ကြည့်မယ်တတိပြန်ထားမယ်တတိကိုတတိပြီးထမြင်မယ်ဒီစနစ်ပဲသွားတယ်လုံးလုံးနဲ့တော့သဘောပေါက်သွားတယ်နည်းနည်းလေးလွန်လာတယ်သိပထမတော့အများကြီးလွန်သွားသိတယ်နောက်နည်းနည်းလွန်လာသိနည်းနည်းလွန်လာသိတယ်သိပါများလာတဲ့ခါကျတော့နောက်ကျတော့တိတ်မလွန်တော့ဘူးหนีလာတယ်နော်หนีလာတယ်หนีလာတဲ့ခါကျတော့ဘာဖြစ်လဲဆိုမိမိအရှိကတခုကလည်းမငြိမ်းဖြစ်တော့ဂျာနဲ့ဂျာနဲ့မိမိကိုယ်ကနော်ပညာပုံတရားကြီးအကုန်လုံးဖေးဖေးဖြောက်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 ပြင်းပြင်းဖြောက်သွားတယ်နော်မပြောက်သွားရင်လည်းမပြောက်သွားလို့ရှိနေတဲ့နော်ရေရေရောရောလေးတွေလည်းကြံနေတတ်တယ်ဒါပေမဲ့မိမိစိတ်ကရှိကံပုံမှာပဲတည်ငြိမ်နေတဲ့အခါကျတော့ခုနဘေးပတ်ဝန်းကျင်ဥပ္ပခာဖြစ်သွားတယ်နော်နေရှိလိုက်ဥပ္ပခာဖြစ်သွားတယ်အဲ့တော့ဥပ္ပခာဆိုတဲ့ကမိမိအာယုံကိုအာယုံဆိုင်နေခြင်းအဖြစ်နဲ့အခြားပတ်ဝန်းကျင်ကိုဥပ္ပခာပြုလို့ရတယ်ဒါဥပ္ပခာအတိုင်းဝိုင်းပဲနော်ဥပ္ပခာရှိလို့ရှင်တရားအထုတ်မရဘူးဘာလို့ကိုကဒီအာယုံနဲ့ထားမှာဟိုအာယုံရှောက်ကြည့်လိုက်ရောအပြင်အာယုံရှောက်ကြည့်လိုက်အပြင်အာယုံမျိုးဥပ္ပခာမထားနိုင်ရင်မိမိအာယုံကိုတည်ကြည်မှုမရဘူးအဲ့တော့အပြင်အာယုံမျိုးလည်းဆုံးမိတ်ပြီးတော့ဥပ္ပခာထားလို့မရဘူးစိတ်တဘာဝဆိုတာစိတ်ကသွားကြတာသွားနေရောက်ချင်ရောက်နေအဲ့တော့စိတ်ကကမိမိအရှိကအာယုံကတည်ပြီးနေရတယ်တင်ပြီးနေရတယ်နော်သုံးသပ်ပြီးနေရတယ်စိတ်ကဒီပုံမှာအနေများလာတဲ့ခါကျတော့ဒီစိတ်ကခုနကပြပတ်ဝန်းကျင်ဥပ္ပခာဖြစ်သွားတယ်ဟုတ်လားနော်အဲ့လိုပဲဒီအာယုံပေါ်မှာလဲရှင်ရင်ရှင်ရင်ရှင်နေခုနကဝရိယလွန်သွားတာတမာရီလွန်သွားတာဖြစ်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 တော့အဖြစ်နေလာပြီးငြိမ်လာတဲ့ခါကျတော့ရှင်ဒီအာယုံပေါ်မှာခုနကအားဆိုင်ပြီးတော့လည်းမရှိတော့ဘူးနော်ငောင်စိတ်နဲ့လည်းမရှိတော့ဘူးမိမိစိတ်ကဒီအာယုံပေါ်မှာအငြိမ်းဖြစ်သွားတယ်နော်အငြိမ်းဖြစ်သွားတယ်ဒါမစ္စမာပရိပါခေါ်တယ်ရာအာထုတာအမတန်စိတ်ဝင်စားဖို့ကောင်းတယ်အမတန်လည်းပျော်ဖို့ကောင်းတယ်။ဒါကြောင့်လို့စိတ်ကတကူးကူးသူ့လုံသူ့လုံသွားတာခုနကလိုအပြင်အာယုံကြီးအပြင်အာယုံဆိုအပြင်ဝေးရအာယုံမဟုတ်ဘူးမိမိကိုယ်ပုံမှာရှိနေသောအခြားခြားသောအာယုံကြီးဟာရှုစရာမလိုဘဲနဲ့ဥပ္ပခာစိတ်ကဖြစ်သွားတဲ့အခါမှာသူ့အတူမင်းမြင်ပြောက်ကွယ်သွားတာကိုတွေ့ပြီးတော့နော်မိမိအရှိကတကူးတဲ့ပုံမှာတည်တည်ငြိမ်ငြိမ်လေးဖြစ်နေတာအမတန်စိတ်ချမ်းသာတယ်အဲ့ရတာဘာနဲ့မှမတူဘူးเนาะဒါတကယ်ဝိပဿနာဉာဏ်ကြီးနဲ့မဟုတ်သေးဘူးเนาะဥပ္ပခာအခြေအနေဆိုတာဘလို့စိတ်ချမ်းသာတာလဲဆိုတာအဲ့မှာတွေ့နေမယ်เนาะဟုတ်ပြီလားဒီလေးချက်လေးပြုစုပြုဆောင်ပေးကြပါအဲဘူးဆိုရင်ရှင်မချင်းလေးစကားမျိုးရှိမလို့မျိုးတို့မင်းများစုံစားဆွေးနွေးလို့တော့အချက်အလက်များရှိပါကเนาะပြောကြဆွေးနွေးကြပါတည့်တည့်တည့်ကျွန်တော်တို့က
ပိုး၍ ပိုး၍ တိမ်မွေ့ နင်းညံ့ သော သဘောတရားတွေကို ဆွေးနွေးပြီးလာတာ ဖြစ်ပါတယ် နော် ပထမတော့အကျမ်းတည်းကြီး ဘာရှိရောမသိရသေး နှာခေါင်းဟဲ့ ဗတ်ရဲ့ ဒူးခေါင်းဟဲ့ နော် အဲအဲ့ဒီမှာထင်ရှားလေး ပေါ်ရလေး သတိထားဟဲ့ အဲပေါ်တဲ့ရှိမှာပူရော တူရော တင်းသောသဘောတွေ သတိထားဟဲ့ အဲပူရာလေးတွေ တိတ်တိတ် ဆက်ဆက်လေးကြည့် နော် ဟိုလွယ်လွယ်မကြည့်နဲ့ နော် ပေါ်ပေါ်မကြည့်နဲ့ တိတ်တိတ်ချာချာလေးကြည့်တဲ့ကောင်မ ဩ မတည်ငြဲတဲ့သဘော မတည်ငြိမ်တဲ့သဘော နော် ရွှေရှားဖောက်ပြန်နေတဲ့သဘော ဒါလေးတွေ တွေ့မယ် နောက်တစ်ကိုယ်လုံးကိုကြည့်နေ အဲ့လိုပဲ တစ်ကိုယ်လုံးကိုကြည့်လို့ရှိရင် နောက်တစ်ကိုယ်လုံးနှိမ့်ဆက်နေတဲ့သဘောတွေ တွေ့လိမ့်မယ် ဒါဒုက္ခသစ္စာရဲ့ definition နဲ့မှာအကုန်ပါတယ် နော် ဖောက်ပြန်ပြောင်းလဲနှိမ့်ဆက် သာဒီပြင်းပေါ့ နော် အကုန်လုံးပါတယ် ဒါတွေကကျွန်တော်တို့ကခန္ဓာကိုယ် ခန္ဓာဟာဒုက္ခသစ္စာပါလားဆိုတာကို ခေါင်းစဉ်မတက်ဖိနေ ဒုက္ခသစ္စာရဲ့သဘောတရားတွေကိုရှုမှတ်နေတာဖြစ်တယ် ဒီလိုပဲတနည်းအားရှုလိုက်အများရှုလိုက်တနည်းအားရှုလိုက်အများရှုလိုက်ခုနလိုစိတ်ကတင်းကြပ်လာလဲပြပြလိုက်ရှုရင်ရှုရင်ရှုရင်နဲ့မိမိရှုကောင်မှာတည်ငြိမ်ရတဲ့တည်ငြိမ်လာမယ်နော်ပိုးရဲ့သဘောပေါက်လာမယ်နော်တည်ငြိမ်လဲတည်ငြိမ်ရမယ်နော်သဘောလဲသဘောပေါက်မယ်တည်ငြိမ်ပြီးတော့သဘောမပေါက်ရင်အဲ့ဒါတမာတိဖြစ်ပြီးတော့မျောသွားတတ်တာပဲတည်ငြိမ်မှုရှိရမယ်သဘောပေါက်မှုရှိရမယ်တည်ငြိမ်မှုရှ
ဥပိ္ပခာပြုလာတာကိုကဥပိ္ပခာပြုတာမဟုတ်ဘူးเนาะအဲ့လိုအခြေအနေများဆိုရင်ကိုယ်ပေါ်မှာကိုယ်တော့နာကျင်ကြက်ခဲမှုတွေမရှိသလောက်ပဲမရှိသလောက်ပဲเนาะဟုတ်လားကဲဟိုဥတ္တခာဥတ္တနံဆွေးနွေးကိုလက်ထောင်လာတယ်ဆွေးနွေးနိုင်ပါတယ်မိုက်ခရိုဖုန်းလေးဖွင့်လိုက်ပါဦးဥတ္တနံမိုက်ခရိုဖုန်းလေးဖွင့်ပြီးတော့ပြောဆိုနိုင်ပါပြီခင်ဗျာပါဆရာရပြီဆရာဟုတ်ကြပါလေခင်ဗျာမင်္ဂလာပါခင်ဗျာမင်္ဂလာပါဆရာโอเคဆရာကျွန်တော်ရှုနေတဲ့အရှုခံကမှားမှာဆိုလို့ကျွန်တော်ဆရာကိုတင်ပြချင်ပါတယ်ဆရာအဲ့တော့ဟိုကျွန်တော်ရဲ့ရှုခံတွေကဒီနေ့ရှင်နေဆိုရင်ဆရာကျွန်တော်ရဲ့အောက်ပိုင်းမှာတင်ပါမှာတော်တော်လေးကိုဟိုကားများကြိုင်းနဲ့ထောက်ထားသလိုပင်ပစစ်မှာတင်းနေတာလေးတစ်ခုတော်တော်တင်းပြီးတော့အဲ့ဒါလေးတစ်ခုတွေ့ရပါဆရာအဲ့တော့ဒါလေးပေါ်မှာပဲအရှုခံတင်းတဲ့အခါမှာကျွန်တော်ဘယ်လိုခေါ်မလို့ဆိုတော့ဒီတင်းနေတဲ့သဘောလေးသူ့ရဲ့သဘောလေးကိုပဲကျွန်တော်တည်တည်ရှာရှာလေးထိုင်ပြီးတော့ကျွန်တော်ကြည့်နေပါတယ်သူဘယ်လိုသွားမလဲဆိုတာလေးကိုပဲကျွန်တော်ကြည့်နေတယ်အဲဒီအားလဲဆိုတာဟိုတနေ့ဆရာကိုတင်ပြသလိုပဲခန္ဓာကိုယ်ကြီးကဖိထိုင်ထားလို့ဒုက္ခဒုက္ခဒီဒုက္ခကြီးကိုကြည့်တာဖြစ်နေမှာလဲဆိုတယ်ဆရာအဲ့တော့အဲ့ဒီဟာကြီးကိုကြည့်ပြီးတော့ဒီဟာဟိုမှာသူ့ရဲ့သဘောတဘာဝလေးသူ့ရဲ့တင်းနေတဲ့သဘောတဘာဝလေးကိုကြည့်နေတဲ့ကြည့်နေရင်းနဲ့ပဲဒါလေးကိုစိတ်ရှိရှိလေးနဲ့သိရှာလေးကျွန်တော်တတိလေးအဲ့မှာမလွတ်အောင်တေရှားလေးကတ်ထားပြီးကြည်နေရင်လည်းပဲသူကတော့ပုံစံအမျိုးမျိုးသဘောအမျိုးမျိုးပြောင်းပြီးတော့သူ့ရဲ့ရိပ်နဲ့သူရိပ်သွားတာလေးကိုလည်းတွေ့တယ်အဲအခုချိန်ထိလည်းသူကတော့ဆရာဟိုမပြင်သေးသမျှတော့သူ့မှာတော့ရှိနေသေးတာပဲရိပ်နဲ့ညော့သွားလေးရှိလိုက်တိုးလာလေးရှိလိုက်မခံမရနိုင်လေးဖြစ်လိုက်သူ့သဘောတွေကတော့အမျိုးမျိုးပြောင်းနေတာကိုတွေ့ရပါတယ်ဆရာအဲ့ဒီကလေးပေါ်မှာရှုပြီးအမှတ်တင်နေတာလေးကကျွန်တော်အတွက်အရှုခံမှားလားမှန်လားအဲ့ဒီကလေးပေါ်မှာဆရာရဲ့အကြံပြုချက်တည်ချင်ပသူါကလေထင်ရှားပေါ်လွင်တဲ့အရာကိုယ်ပေါ်မှာထင်ရှားပေါ်လွင်တဲ့အရာမှများအရှိကံမှားပါဘူးနော်ဒါပေမဲ့ဟုတ်ကဲ့ဝိပဿနာအရှိကံဖြစ်နေသလားပညာအရှိကံဖြစ်နေသလားဒါလေးကတော့ဟုတ်ကဲ့သုံးသပ်ရအောင်ဟုတ်နပော်ါဒါကဟုတ်လပည်းအများကြီးသုံးသပ်ဖို့မလိုပါဘူးနော်ဒါဖြစ်လို့ဆိုဝိပဿနာအရှိကံတန်းတွေ့တယ်လို့ရှားပါတယ်နော်ညာသာပြပညာအရှိကံရင်ပြပါတယ်ပညာအရှိကံဆိုကမလို့နားရယ်နာမည်ပေါ့နော်ဒါပေါ့အတုံးခိန်ချောင်းညောင်းအဲလုံလုံလောလောရေးရေးဆိုတော့ပုံသဏ္ဍာန်ပေါ့နော်ပုံသဏ္ဍာန်လည်းပညာပါတယ်နော်ဒီ
Nyadabi di name pinya shire, pongdara pinya shire. Name pinya ka toto mya mya ga nilu shita de, nilu yare. Ma chira uza, chira lu kaune ma tau. Na? Naruka, alo, niya. Niya zule, timba. Timba zule, timba niya lu, ayo ngadido yare. Pongdara pinya jaro, mo, tu, di pinya ju ma shu chino miya, tuwa po ni ra miya re. Na? Pongdara nguna, pongdara nguna. 저는 English 그 image 뽕예이 뽕. 어 고구마시도 간사무 공노가 뽕예이니네 라래래. 라래라래. 어? 아이 뽕예이고 왜 저는루아 뽕예이 라마로 뽕예이고 배려면 뽕예이고 왜 지양 말해. 장두인 장면 지양 말. 명두인 명두 양 말. 여여여두인 여여여두 양 말. 뭐뭐뭐두래 뭐뭐뭐 지양 말. 다음에 저는루아 아이 마 뭐뭐뭐뭐 대마 바드보 시들래. 이 빈약고 저는루아 캠퍼그로 지나네 어디냐 태야로 해. 아디냐가 비야구의 아디냐 뭐고 비야구의 아디냐는 다 요지 법이야나 왜? 에, 다 바로 위드 법에. 다음에 아이 바로 위드 법에 요지 법이야니 그 법에 수다. 고루의 띠부와 다쿠 왜 시래? 아디 왜? 아디 리네 따다리 수수세자리 치네. 고나 지동나네 봉사 못두고 고나 지동한 전으로 아디 아연고 도와줘 사이지니래. 두 봉예고 전으로 라인이래. 누구자로 알로 모로. 봉예래 시니래. 디마 바드보리 시드레서 수잔의 세계나 저는 거지야. 디 수잔의 세계, 수잔의 세계 전도 위만 따르려 거래. 디브리 비시마. 너? 다음 디 앞에 수잔의 세계야. 비냐 알로 로기 비냐 앞에 로고드라 비냐 앞에 알로 알로의 아사가 발해서 수잔 세계. 비진 세계. 열려 비와요. 너? 알아. 毕竟这么巴呗，苏三这么巴呗，记你了了。我那朋友给我记你的，还对你们，朋友给记来记你，表来表没，啥的表没？喏，就那说的包一天嘛，巴西的，巴江的朋友的包里啊，喏，三亚的 TV，南疆木亚的 TV，巴江那个大鱼肉皮泡面那个的朋友的包里啊，好啦，喏，多少就那说顾虑多些嘞，顾虑苏三了没？哎，苏三不觉得就那说。တတိယထာနဲ့စူဇန်နဲ့စိတ်လေးနဲ့ကြည့်မယ်။တတိယထာနဲ့စူဇန်နဲ့စိတ်လေးနဲ့ကြည့်မယ်။စူဇန်နဲ့စိတ်လေးလာတဲ့စိတ်ကဒါကျွန်တော်ကပညာရဲ့အစပဲ။ပညာထည့်ခြင်းရဲ့အစပဲ။နော်ခုနကဒါလူသဘောပဲတန်သဘောပဲဆိုတာကဒါတမာသင်္ကပ္ပအကျမ်းတည်းဖြစ်သေးတယ်။တမာတိတိကျတာတမာသင်္ကပ္ပတဲ့အရာနည်းညာသွားတယ်။ကျွန်တော်ကိုယ်ပိုင်စူဇန်လုပ်မယ်။ကိုယ်ပိုင်စူဇန်မှာသူ့ရဲ့သဘောလေးတွေ့မယ်။ပူသဘောတွေ့သဘောစတယ်။ဘူးဘောတူဘောတွေ့လိုက်တာနဲ့ဒီဘူးဘောတူဘောရဲ့မမြဲဘောတခါတည်းတွေ့တဲ့တွေ့ပါတယ်။ဒါဆိုစူးစမ်းတဲ့စိတ်ကရှိနေလို့နော်ဒါတစ်ချက်နောက်တစ်ချက်ကပါလဲဆိုတဲ့ဘက်ကြတော့နော်ကျွန်တော်ကကြည့်နေတယ်ပုံရိပ်ကိုပဲကြည့်နေတယ်ပဲထားအောင်နော်ပုံရိပ်ကိုကြည့်နေတယ်ပုံရိပ်ကိုကြည့်နေတဲ့စိတ်ကသူပထမတော့အားစားရပြီးတော့တက်ကြည့်နေတယ်နောက်ကျတော့ကျွန်တော်တို့တက်တောင်တက်တာအနေထားလေးနဲ့ကြည့်တယ်နော်ဆိုတော့ကြည့်နေတယ်ကြည့်နေတယ်ညှို့လိုက်တယ်တည်တယ်ညှို့လိုက်တယ်တည်တယ်ဒီသဘောလေးရှိလို့ရတယ်ဒါဆိုစိတ်ရတဲ့ဘောပေါ့နော်ညှို့လိုက်တယ်စိတ်ကတော်တော်ညှို့တယ်ဒါမှမဟုတ်တည်နေတာလေးကိုပေါ်နေတာလေးကိုကတည်လိုက်ရင်ပေါ်နေတာလေးကိုတည်လိုက်ရင်စသဖြင့်ဒါကိုလည်းကြည့်လို့ရတယ်နော်အဲ့တော့ယုံနဲ့စိတ်ရဲ့ relation ခေါ်တာပေါ့အပြာနာအလုံးလုံးနေကြတာကိုလည်းကြည့်လို့ရတယ်ကျွန်တော်တို့ယုံနဲ့ကိုယ်အောင်ရှိတာနဲ့ယုံနဲ့ចောင်းជိုးခုနကចောင်းជိုးဆိုတာကစာလူပြောဆိုတာចောင်းជိုးတကယ်တော့ပူတွဲလုပ်နေတဲ့အလုပ်လုံးနဲ့နဲ့ပူတွဲလုပ်လုပ်နေကြတာတစ်ခုကြောင့်တစ်ခုပေါ်တစ်ခုကြောင့်တစ်ခုပေါ်ဒီသဘောတရားကတပြိုင်တည်းရှိလို့ရတယ်နော်တပြိုင်တည်းသဘောပေါက်အောင်ကြည့်လို့ရတယ်ခုနကအဲ့တော့ပြန်ခြုံပြောပြရင်မိမိရှုခံကိုမပုံရိပ်တွေ့နေပါတယ်ပုံရိပ်မှာကျွန်တော်တို့ကတတိနဲ့စူးစမ်းစီလေးထည့်ပြီးမယ်တစ်ချက်နောက်တစ်ချက်ကသူ့ကိုတားအားမဆိုင်ဘဲနဲ့တာတာလေးပဲရှုပြီးမယ်နော်ဘာကြောင့်အားမဆိုင်ပဲတာတာရှုလဲဆိုတဲ့အခါကျတော့အားဆိုင်ရှုနေကျွန်တော်တို့ကသူ့ကိုတွန့်ညွတ်တဲ့စိတ်ကိုမတွေ့ဘူးလေနော်ကိုယ်ကလေးကတော့တင်တော့ကျွန်တလေးော်ကအတွားတင်လေးရပြောပပြချင်ပါဟုတ်ကဲ့ပြောစရာအဲ့နှစ်ခုရှုလို့ရတာပေါ့နော်ဟုတ်ကဲ့ဒါလည်းစရာဟုတ်ကဲ့အဲ့တော့ဟိုကျွန်တော်လည်းဟိုပါပေါ့အစောပိုင်းပေါ့ဆရာရဲ့ကျွန်တော်လွန်ခဲ့တဲ့ကျွန်တော်တရားလုပ်တဲ့အချိန်ကတော့သိမ့်မကြသေးပါဘူးဆရာအဲကျွန်တော် first covid 2020ဖြစ်ပြီးဇာလေးမှာအဲ့ချိန်လောက်မှာကျွန်တော်စပြီးတော့တကယ်ချင်းတယောက်က peer pressure ပေးတာနဲ့ပဲ
wisdom ပြောင်းဆိုရှင်ပထမဆုံး wisdom ဖြစ်ချင်လို့ရှင်မိဒီအတတ်ပညာမဆိုစူးစမ်းရမယ်ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့အဲဒါပဲဆရာဆရာနော်ဟုတ်ကဲ့ကျေးဇူးများတယ်နော်ကျေးဇူးများတယ်မှာပြပါခင်ဗျာမိခိုင်လက်ထောင်နာပါတယ်ကိုဇေယမဆန္ဒကိုဇာနီအောင်အောင်ဟုတ်ကဲ့ပါဆင်ပြေတဲ့လူပြောနိုင်ပါတယ်ခင်ဗျာမြင်ပြတဲ့လူပြောနိုင်ပါလေတရတရတရအားထုတ်တာတဲ့သူတွေမှာပထမတော့ကျွန်တော်တို့အရှိကံဘာမှမသိပဲလုံးထွေးလုံးထွေးသူတွေလည်းပါကောင်းပါမယ်ဆိုတဲ့အခါကျတော့ဝိပဿနာအရှိကံဆိုဒီမှာဆိုတော့သိအောင်ကိုအဲအချိန်တော်တော်များများပေးပြီးတော့အားထုတ်လာခဲ့ကြပါလေနော်အခုရပိုင်းကျတော့ဝိပဿနာအရှိကံဆိုတာတည်လာကြပြီခုနကိုတတ်နိုင်လို့စာသဖြင့်တော်တော်များများအခုနောက်တစ်ပတ်နောက်ပတ်ဒီမှာဆွေးနွေးတဲ့သူတွေကဝိပဿနာအရှိကံကိုတည်လာပြီကျွန်တော်တို့ကခုနလိုအင်ဂျီလေးတွေညှိပေးဖို့တတိလေးတွေတင်ပေးဖို့စူးစမ်းပေးဖို့အဲလမ်းလေးတွေပြောပြပေးရတော့ဟုတ်ကဲ့မင်္ဂလာပါတော်မိခိုင်ပြောပါခင်ဗျအတန်လေးခုနကမကြောက်ဘူးမဟုတ်ဘူးသူကဖုန်းကဖုန်းကမိုက်ခရိုဖုန်းကိုပြန်မှာဖုန်းကအဲ့ဒီကမဟုတ်ဘူးဖုန်းဇွန်ကလေဇွန်ကမိုက်ခရိုဖုန်းကိုပြန်မှာမကြောက်ဘူးမကြောက်ဘူးအဲ့တော့ဘဘူးဆီယမကွန်ပျူတာဖြစ်ဖြစ်ဖုန်းအားဖြစ်ဖြစ်ခလုတ်လေးဖွင့်ရမှာဒါမှမဟုတ်တယောက်ကဖွင့်ပေးပါလားဟိုစလုတ်တဲ့တယောက်ကဖွင့်ပေးပါလားတော့မိတိုင်စကားတွေပြောနေတာတံထွက်လာအောင်ဆရာသမီးတို့ဖွင့်ထားပေးပါတယ်ဆရာဟုတ်အေးဟုတ်ပြီသူရှိရတာမထွက်ပါလားဟုတ်ပြောကြည့်ပါအောင်တော်မိခင်မရသေးဘူးဆရာမအဲ့ကင်ထားတဲ့ခလုတ်လေးမှာအပိတ်ဖွင့်နေရှိတယ်တစ်ချက်လေးကြည့်လိုက်ပါဦး on off လေးရှိတယ်တွန်းလိုက်ရတယ်ပြောကြည့်လိုက်ပါဦးမကြောက်အောင်မကြောက်အောင်မကြောက်ရအောင်ဆရာမကြီးမကြောက်ရဘူးဆရာမဘာနဲ့ပြောလဲကွန်ပျူတာနဲ့လားဖုန်းနဲ့လားကွန်ပျူတာနဲ့ဆိုရင်အဲ့ဒါကြီးကိုဖြုတ်လိုက်ပါလားဒီတိုင်းပြောရင်ရပါတယ်နော်ဖြုတ်လိုက်ဖြုတ်လိုက်အဲ့ plug box ကိုဖြုတ်လိုက်ကွန်ပျူတာမှာထိုးတဲ့အပတ်ကိုဖြုတ်လိုက်အဲ့ကြားမှတ်ဆရာကြားလဲကြားပြီကြားပြီပြောဟုတ်ဟုတ်ကဲ့ဆရာကျမရှူလာဆရာမှားနေမှာဆိုတော့ပါဆရာဟုတ်ကဲ့ဟုတ်ရှင်ကျမမိတ်ဆွေပြောသားသလိုပါပဲဆရာကျမလည်းအာနာပါနာကိုအရင်ဦးစားပေးရှူတယ်ဆရာအဲအရှုခံလည်းတွေ့တယ်ဆရာရှူရင်းနဲ့အဲအရှုခံမှာလည်းခန္ဓာမှာဝေနာပေါ်လာကိုကျမကဟိုသူ့ကို like လုပ်နေအများနေဆရာစီးမကြည့်ပြီဘုကျမအဲ့ဒါနဲ့ပဲကြာနေပြီလဲနေတယ်ကျမမှာတော်တော်လေးကြာနေမလဲပါနဲ့မလဲပါနဲ့เนาะမလဲပါနဲ့ဆိုတော့ကတော့ပြောတော့လာဆရာပေါ့ပါလေးလွယ်ပြီမင်းဆရာတကယ်ဆိုင်ကြည့်တော့ဆရာစီးကိုကြည့်ဖို့ရာညံသွားဦးရာတော်တော်လေးတော့နည်းနည်းတော့ခက်တော့ခက်တယ်ဆရာခွာလိုက်ကြည့်လိုက်ဆိုတာလေတော်တော်တော့ခက်နေတယ်ဆရာကျမတို့ကညံနေဟုတ်ပါတယ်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  No ခုနကလို့ပထမစားရှိတာကပဲတော်တော်ပဲရပဲတော်တော်ပေါ့ကိုအယုံတစ်ခုပြုလို့ရပြီမှာဝင်လေထွက်လေပဲဖြစ်ပူရညောင်းနဲ့တိုးတာပဲဘာပဲဖြစ်ဖြစ်ပေါ့လေတနည်းအောင်ပြုလို့ရပြီဆိုရင်ကျွန်တော်တို့ပထမဆုံးလုပ်ရမယ့်အလုပ်ကအဲ့နေရာလေးမှာစိတ်ကိုညင်အောင်ထားရမယ်လုပ်ပဲဘာမှမရှာနဲ့ဘူးအဲ့အချိန်မှာရှာရင်တော့မှားပြီနော်ခုနကလောကအဲ့အချိန်မှာခုနကဆိုင်ရမလားရှော့ရမလားအဲလုပ်နေရင်လည်းမဟုတ်သေးဘူးဘာကြောင့်ဆိုရင်ကျွန်တော်တို့မငြိမ်ဘူးနော်ငြိမ်အောင်ညင်ထားအောင်မယ်ငြိမ်အောင်တတားလေးသူစောင့်ကြည့်နေတယ်သူကသူပေါ်ကျင်တာပေါ့ခုနကလိုအတော်ကြီးများပေါ့ပေါ့အချောင်းကြီးများပေါ့ကန့်လိုက်ကြီးများပေါ့ပေါ့ပေါ်ကျင်တာပေါ့လေအဓိကအဲ့နေရာကိုညင်နေဖို့ပဲသူ့အကြောင်းကိုအဲ့ချိန်မှာဘာမှမတုံ့တက်သေးဘူးနော်မိမိစိတ်ကအရှိကံမှာညင်အောင်ပထမလုပ်ရမယ်ညင်ပြီဆိုတော့မှခုနကသူဘာပြလေစူးစမ်းမယ်စူးစမ်းတဲ့ခါမှာတခါတည်းတန်းတွေ့ခြင်းလည်းတွေ့မယ်ခုနလိုရုပ်သဘောတွေပုံသဘောတွေမတွေ့လဲဒီလိုပဲစောင့်ကြည့်နေအောင်ပါစောင့်ကြည့်လိုက်နည်းနည်းစူးစမ်းကြည့်လိုက်စောင့်ကြည့်လိုက်စူးစမ်းကြည့်လိုက်
တွေ့ပြီးဆိုတဲ့ခါကျတော့မှသူကအားဆိုင်သွားတာတွေ့ပြီးဆိုတော့မှအားဆိုင်သွားတာเนาะတွေ့ပြီးဆိုတော့မှအဲ့ဒါမျိုးဝင်လဲဝန်တာပါတယ်လွတ်လဲလွတ်သွားမှလည်းကြောက်တယ်ဆိုတော့မှအဲ့ဒီမှာအားဆိုင်တာအဲ့ဒီတော့မှပြန်ရှော့သွားတာเนาะရှော့သွားတဲ့အချိန်အဲ့ဒီအချိန်ပဲဟုတ်ပြီเนาะအဲ့ဒါပထမဆုံးပြန်ပြောပြမယ်ဘယ်နေရာကိုပဲဖြစ်ဖြစ်တတိထားပေါ်ရပါလိပေါ်ရလေးတတိထားလိုက်မယ် တတိထားမယ်သူကပြချင်တာပြပါစေနှာခေါင်းငယ်ပြပြလေးပဲပြပြပါဘာမှမပြနဲ့အဲ့ညာတတိထားနေရတယ်နော်ဟုတ်လားတတိထားရင်ပြမယ်တွေ့မယ်လို့မယူဆနေအောင်တခါတခါနှာခေါင်းတတိထားနေလေမတွေ့ဘူးဖြစ်တတ်တယ်အဲ့ဒါကဘာဖြစ်လို့လဲကိုယ်အဲ့ညာမှာစိတ်မငြိမ်နေလို့ပဲနော်ငြိမ်အောင်တဒါဒီကအဲ့ညာလေးစက်တတိထားနေတတိထားတူတခုခုပေါ်မယ်ပေါ်တဲ့ခါမှာစူးစမ်းမှာနော်ပေါ်တဲ့ခါမှာဘာသဘောလဲဟောပေါ်တာဟ
င်းနဲ့မှာကတော့အားဆိုင်တာများလာရင်ပြန်လျှော်ပြန်ပြောရတယ်နော်ဟုတ်လားဟုတ်လားနည်းနည်းဆရာမကျွန်တော်လည်းနည်းနည်းဟိုနည်းနည်းတော့ကြာပြီဆရာရှူတာတော့ဟုတ်ဆရာမကကျန်ကြာတဲ့လူတွေကဘာဖြစ်တတ်လဲဆိုကြာဘူးနားဝရင်များနေတော့တွေ့ကြတော့များတယ်တွေ့ကြတော့များတယ်နော်ဆရာတော်ကြီးပြောသလိုပဲဟိုဆရာဟိုပြက်ပြက်တာပဲစိတ်ကမှတ်ပါဖြစ်ပြက်တယ်ဆိုတာဖြစ်လို့ပြက်တာဆိုတော့ကျွန်တော်ကဒါကိုပြက်တယ်ပဲမှတ်နေရဆရာ။တနာရီလောက်ကြော်ကြော်လောက်ကိုတော့ဟိုဟိုပါဘောအကျင့်ရှိနေတော့ဝေဒနာကနိုင်ဝဲကြော်လောက်မှဝေဒနာပေါ်တယ်ဆရာ။တစ်ခါတည်းကျတော့အာနာပါနာရှုတာကိုဆရာနှာခါနာသီးဝါမှာအေးတာကိုတွေ့ပေမဲ့တစ်ခါတည်းကျတော့လည်းစိတ်တွေရမ်းများနေကြမတွေ့ပဲနဲ့ဝေဒနာကိုစတွေ့တော့ကျွန်တော်တတမာရီအရင်ကြီးမမြပဲနဲ့ဆရာဒီတစ်ခါကိုဝေဒကွာဘူးပေါ်တဲ့ဝေဒနာကိုမှသွားရှုလို့ရရလားဆရာ။အာတမာတိမရှိဘဲနဲ့တရှိနေရတယ်ဒါပေမဲ့တတိကောင်းဖို့တော့လိုတယ်တတိအချုပ်တမာတိအားနေတယ်ဆရာတတိကတော့ရှိနေမယ်တမာတိကျွန်မအားနေလို့ကျွန်မထင်တယ်ဘာလို့ဆိုတတိတမာတိအားနေတယ်ဆရာဟုတ်ကဲ့တတိရှိရင်ဝေဒနာပေါ်တဲ့အခါမှာဝေဒနာကိုဘယ်လိုရှိလဲဝေဒနာတွတ်ရှိလိုက်လားဝေဒနာကိုကျွန်မဟိုအဲ့မှာနိုင်ဝက်လောက်နေတဲ့အခါကျကျွန်မတမာတိအားနေနေပဲဝေနာပေါ်လိုက်တော့ကျွန်မတိလာတော့တိလာတော့ကျွန်မဝေနာကိုပြောင်းရှုရုံပဲကျွန်မဝေနာကိုရှုတယ်ဆရာရှုတော့ဝေနာရဲ့အတိမ်နဲ့ကိုတော့ကျွန်မဒီမှာနာနေတာတိုးနေတာကိုတော့ကျွန်မအဲ့မှာမှာအာယုံစူးဆိုင်နေတယ်အဲ့ချိန်ကျရင်ဟဲ့အဲ့ဒါကခုနကဝေနာအပြင်းပြုံပုံရိပ်ကိုသွားရှုတာဖြစ်တယ်လေနော်ဟုတ်လားအဲတဘာဝအောင်ရှုတာမဟုတ်ကျွန်တော်စာတပုတ်ရေးဘူးလေတရားအထုတ်တဲ့သူတွေကလို့နော်ရှူစရာအရင်တစ်ခုတွေ့လို့ရှိရင်လို့နော်ကလေးတွေကစားစရာအယုတ်တွေ့လို့ပြီးပြီးတော့ကောက်လိုက်တယ်လို့ရှူတာကြတယ်လို့အဲ့လိုမလုပ်ရပါဘူးနော်ဟုတ်လားအဲ့ဆိုဆရာတမာရီပြန်တီအောင်ပြန်ရှူအောင်ပါဗောဆရာတမာရီမဟုတ်ဘူးတမာရီကိုခဏနေလို့ဆရာမအခုကဝေဒနာပေါ်တယ်ဝေဒနာတားအမြန်ကြီးတတ်မဲ့ရှူနေတတိနဲ့ရှူပါမှာဒါကြောင့်မဘလူရှူလဲလို့မေးတာတတိနဲ့ရှူရမှာတတိနဲ့ဆိုတာအော်ပေါ်လာတယ်တော်တော်လေးတတိယင်ထားတယ်ဝေဒနာအပေါ်မှာမိမိစိတ်ကငြိမ်အောင်တတ်ထားတယ်တမာတိဆိုတဲ့စကားလုံးကငြိမ်အောင်တတ်ထားတာဟုတ်လားဝင်လေထွက်လေမှာတမာတိရှိခဲ့တော်လဲပဲဝေဒနာပေါ်လဲပေါ်စိတ်ကဟိုဘက်ကိုပြောင်းသွားပြီပြောင်းလဲပြောင်းတော့အဲ့မှာတမာတိကယောကျသွားပြီအဲ့တော့ဝေဒနာတွေ့တယ်တွေ့တဲ့ဝေဒနာကိုကျွန်တော်ကငြိမ်လေးပထမကြည့်အောင်အဲ့ဒီမှာဝေဒနာတိုးတာတွေယောတာတွေပြင်းတာတွေပြော့တာတွေဘာမှမကြည့်ရဘူး။တမာတိမှမရှိသေးတာ။နောက်တစ်ချက်ဝေဒနာဖြစ်ပေါ်လာခြင်းအကြောင်းရင်းရုပ်ဖောက်ပြန်တာတွေပူသဘောတိုးသဘောတင်းသဘောတွေတစ်ခုမှမတွေ့သေးဘူး။အရှုကမတွေ့သေးဘူး။ဝေဒနာဆိုတော့အနာကျင်နေဆိုတဲ့သဘောကြီးတစ်ခုပဲတွေ့နေတယ်။ဒီသဘောမှာတတိလည်းမရှိသေးဘူး။တမာတိလည်းမရှိသေးဘူး။သူမှရှိတဲ့ပူသဘောတူသဘောဒီခုတော့ဝိပဿနာအရှုကလည်းမထင်ရှားသေးဘူးအဲ့ချိန်မှာဘာမှရှုလို့မရသေးဘူးဘာမှတုံ့တက်လို့မရဘူးဖြစ်သဘောပြက်သဘောလည်းသာမလုံနေနဲ့မရသေးဘူးဒါကြောင့်လို့ဆိုရင်အရှုကရှားသေးဘူးရှုတဲ့စိတ်မှာအတိလည်းမကောင်းသေးဘူးတည်ငြိမ်မှုလည်းမရှိသေးဘူးအေးချမ်းမှုလည်းမရှိသေးဘူးဟုတ်ပြီလားဒါကဝေဒနာမှမဟုတ်ဘူးပေးရကိုပဲရှုရှုပေးရကိုပဲရှုရှုနာဒီဘပဲရှုရှုတိုက်ပဲရှုရှုတကူလုံးမြည်တဲ့နေရာဘာကိုပဲရှုရှုပေါ်တဲ့နေရာကိုနံပါတ်1တတိလေးနဲ့နေလိုက်ပါဘာပေါ်ပေါ်မတုံ့တတ်ပါနဲ့ဟိုနည်းနည်းလေးညင်အောင်ထားပါညင်ပြီးဆိုမှသူကဘာသဘောရှိလဲဆိုတော့နည်းနည်းလေးစူးစမ်းပါ
ဦးတဲ့သဘောရှိတာခုနနားရတာနားရတယ်နားတော့တိချာစူးစမ်းလိုက်ပူနေတာတွေတင်းနေတာတွေတွေ့နေမယ်တွေ့ဟဲ့ဟုတ်ပြီပူနေတာတင်းနေတာတွေ့လို့ရှိရင်ဒီပူနေတာတင်းနေတာကဆက်စူးစမ်းလိုက်ပါဦးနော်သူကဘာသဘောထားရှိတယ်တောက်လျှောက်ကျွန်တော်တို့ကဘာသွားနေရမလဲဆိုတတိထားမယ်ငြိမ်အောင်နေမယ်ငြိမ်နာနဲ့စူးစမ်းမယ်တတိဆိုတာတတိပေါ့နော်ငြိမ်နေဆိုတာတမာတိပေါ့စူးစမ်းနေဆိုတာပညာပေါ့ဒီလိုသွားတာနော်တတိထားပြီးတော့မငြိမ်မင်းနဲ့သွားစူးစမ်းလို့လည်းမရဘူးတတိတော့ထားတယ်အဲ့တွေ့ပြီတတိထားလို့တွေ့တာပဲအာသူမှလည်းကျန်တဲ့နိုင်ဖောက်ပြန်နေတာပဲဟာနာရခြင်းနဲ့ထိုးတယ်ချိန်တယ်ဖြစ်နေတာပဲအာဒါဖြစ်လိုက်ပြက်လိုက်ပဲခုနကမရှိသေးဘူးခုဖြစ်ပြီးခုပေါ်လာတော့ခုပြတ်သွားတာပဲအဲ့ဒါဆိုရင်ခုနကတာမန်အတိပဲရှိသေးတယ်ညာအတိမဟုတ်ဘူးညာဆိုတာဘာလဲဒီဝေဒနာဆိုတာဘာကြောင့်ဖြစ်လာတာတော့ရုပ်တည်ကြောင့်ဖြစ်လာတာကိုယ်ပေါ်မှာတော့စိတ်မှာဆိုစိတ်ကြောင့်ဖြစ်လာတာစိတ်မှာဝေဒနာတွေပေါ်လာလို့ပေါ့နော်ခံစားချက်တွေပေါ်လာလို့ပေါ့နော်ရုပ်တည်ကျန်တဲ့နိုင်ပေါ်လာရုပ်ဆိုတာဘာလဲပူတဲ့တင်းတဲ့သဘောတွေဒါတွေပေါင်းစပ်ဖွဲ့စည်းကြပြီးတော့ဖြစ်လာတာစသည်ဖြင့်ဒီလိုသိအောင်စူးစမ်းပြီးတော့မှသူ့ရဲ့မမြဲသဘောဆင်းရဲသဘောပေါက်ပြန်သဘောရှုသွားမယ်ဟုတ်ပြီလားနော်အဲ့တော့ဆီယာမအတိယာအတိဆိုတာကြာဘူးနာအတိယာများနေတယ်နော်အကျင့်ကမမီဘူးအမီလိုက်နေရတော့တယောတော်ဝါလိုက်နေရတယ်ဟာအပြေးလိုက်နေရတယ်ပုံအမပှြေန်းလိုက်ထတိယ်ုပင်ေါ့ကြဆိုတော့ဟုတ်ကဲ့ဆရာပုံမအှန်ပထြေိုးင်လကိုက်ြတော့ဆိုဘတာော့လတိမုက်လိုက်ဟုတ်တတိလဲလွတ်သွားတယ်တမာရီလဲကျသွားတယ်ဝရီးယနဲ့ပြေးလိုက်ပြီလို့ဖြစ်နေတယ်ဟုတ်ပြီလားနောက်တစ်ခုတနာရီနှစ်နာရီဘာမှမစဉ်းစားနဲ့ဟုတ်ကဲ့ပေဟုါ်တ်တကဲ့ဲ့အခိုင်မှာပေါ်တဲ့အခိုင်မှာကျွန်တော်တို့ပြောတဲ့ sequence လေးပေါ့နော်တေကတိလေးတွေပေါ့တတိထားမယ်ငင်းငင်းလေးစောင့်ကြည့်မယ်ဘာသဘောလဲစူးစမ်းမယ်ဒါလေးပဲဆရာမတော်တတိထားမယ်ငင်းငင်းလေးစောင့်ကြည့်မယ်ဘာသဘောလဲစူးစမ်းမယ်ဟုတ်ပြီနော်ခုနဖြစ်တာလေးပြက်တာလေးဘာညာလေးဘာမှကိုတိထားတဲ့အကုန်လုံးခဏဖယ်ထားလိုက်တော့အများကြီးဒုက္ခရင်ခေါင်းရမ်းရှုပ်တယ်နော်တစ်နှစ်သုံးလောက်ပဲလောက်တာလွယ်တယ်ဟုတ်လားဒီအကျင့်တွေကိုကျင့်ရသွားပြီဆိုရင်နောက်ဘာပဲတွေ့တွေ့တတိထားမယ်ဘာပေါ်ကျင်တာပေါ်တတိပဲထားနိုင်မယ်နည်းနည်းလေးစိတ်ငြိမ်အောင်ထားမယ်စိတ်ငြိမ်လာမှသူ့ကိုစူးစမ်းလို့ရမယ်နော်ဟုတ်လားစိတ်မငြိမ်ဘယ်လိုမှစူးစမ်းလို့မရအောင်စိတ်မငြိမ်ပဲစူးစမ်းရင်ခုနကကြာဘူးနားဝါစကလုံးကြီးအများကြီးဝင်လာနေတယ်ဟုတ်လားအများကြီးမှအများကြီးဝင်လာနေမယ်ဟုတ်လားအဲ့ဒါကြောင့်မင်းကြီးစိတ်ကဒီအိုင်ဝန်မှာတည်ငြိမ်မှုမရှိသေးရင်ခုနကကြာဘူးနားဝါစကလုံးကြီးတင်ညာတွေကအများကြီးအလုပ်လုပ်လာတယ်ဒါတွေကကျွန်တော်တို့ကကောင်းတဲ့ဘက်ကကြည့်ရင်လည်းကောင်းတယ်မကောင်းတဲ့ဘက်ကကြည့်ရင်ဒါကအနှောက်အယှက်တွေပဲကျွန်တော်တို့ကဒီရှုခံသုံးသပ်တော့မှာကြာဘူးနားဝါနဲ့မသုံးသပ်တော့ဘူးကိုယ်တိုင်လုပ်တော့မှာဟုတ်တယ်နော်အဲ့ဒါလေးပေါ့လေဆရာမနော်ဆရာမအတိအကျကျင့်ပြနေတယ်များနေတယ်အချင်းကတယောတော်ပါလိုက်နေတယ်ဟုတ်ပြီလားနော်အဲ့တော့အတိတွေကနာချော်တာကနာချော်တာပေါ်ရာကိုပဲသုံးတက်မယ်နော်ဟုတ်လားဒီပါလွယ်ပါတယ်ဆရာမအများရှိခဲ့ပြီများရှိခဲ့ပြီနော်ဟုတ်ဟုတ်ကဲ့ပါမဆန္ဒကိုစီရာတို့ပြောမလားကိုဇာနီအောင်ပြောမလားပြောကြည့်ပါเดี๋ยวอุทเดสุดาเนาะบลาวเบจาเกจาเกบะนะนี่เบจาจาอกูมาเบซาลุลุนี่ฉีกันตบอเตียริฉีญะปูหลูบาดิเนาะฉีกันตบอเตียริอ่ะมีมีโกมาอายุปิเมตริทาเมดีนีลีเปียงจูซาเมปีนบาตบอเลสุซาเมดีฉีกันตบอเตียริมะชีมะจีญะเพเนสุยินคุณน่ะပြောตะโลบ่หูตีดาได้เนี่ยชีอย่างอะจิ่งอ่ะดีโตวาไล่ได้เออนักงานญาติအထုပ်သူတွေကကွန်ပလိန်တက်တယ်။ဘာတက်လဲဆိုတော့ကျွန်တော်ဗမာဗုဒ္ဓဘာသာကြီးကိုတရားပြတာကွာရုပ်ဒီနာနေဖြစ်ဒီပြက်ဒီပြောတော့ဘာမှမတွေ့ဘဲအဲ့ဒီပဲထိုင်ကြည့်နေတဲ့သဘောမျိုးဖြစ်နေတယ်တဲ့။တွေ့လည်းမတွေ့ဘူးပြောတော့လည်းတည်နေတယ်တဲ့။အဲ့လိုဖြစ်နေတယ်တဲ့။နိုင်ငံသားတွေကဘာမှမပြောပြနဲ့တဲ့။ဟုတ်လား?ငါတို့တွေ့တာမှပြောမယ်။ငါတို့ကြည့်တာမှပြောမယ်။ကြည့်တာကဘာမှလည်းခုနလိုမင်း intention များနေတယ်။เมตตาอาศัยนี่ล่ะเนี่ยธรรมะของเมียดีอ่ะโต้งตั้งหมดคุณน่ะเลยวิบันตะเวสเทิร์นเน้นนี่ดิดาไปเปลาะปราศนักงานญาติเนี่ยเตียอาถุมาโต้ตัดตาเนี่ยนะบาซะตัวมาจาวนาว่าบาไม่ใช่ฮะบาซะดอมมาแล้วไม่ดีบาต้องตามมาแล้วไม่ดีตนเราอายายดีอายายดีแล้วโหหลุไล่เลยดีหลุไล่เลยอะไรเนี่ยชาเลยเนี่ยนะเนาะดาลีดีก็ตนเราอ่ะตัวรู้เนี่ยเปลาะจาเจ็ดก็ท้าท่องจริงอ่ะพี่
ကျွန်တော်တို့ဘာတွေရွေးချော်နေလဲကျွန်တော်တို့ဘာတွေပြုပြင်ရမလဲဆိုတာလေးတွေကတကယ်လက်တွေ့ခကြီးမှာအများကြီးထောက်ကူပြုတယ်အများကြီးထောက်ကူပြုတယ်ဒါကိုကြည့်ရင်ကလွယ်လို့ကျန်တာဘာမှမလုပ်ဘူးဆိုရယ်ဆုံးဖြတ်ချက်အဲ့ငါထိုင်ပိုင်ပိုင်ငန်ငန်ချရတယ်မတွေးဘူးမစဉ်းစားဘူးဟုတ်လားကြည့်မယ်မြင်အောင်မြင်မယ်သိအောင်စူးစမ်းမယ်ဒါပဲလုပ်မယ်ဆိုရယ်ဆုံးဖြတ်ချက်မျိုးနဲ့သွားမယ်ဆိုရင်အများကြီးရောက်တယ်ဟုတ်တယ်နော်ဒါလေးကခုနတွေ့ကြုံနေတဲ့ကျွန်တော်တို့လက်ဆင့်ခံပေးတာဟုတ်ပြီကိုစားနေလို့ပြောမယ်မဆန္ဒတို့ကြလာအဲကြားရခင်ဗျာအချက်ဒီနေ့တဲ့ကံပါဒီဝင်လေထွက်လေနင်းရနေတာကိုသိရကြာတင်းသွားတာတွေလည်းသိပါရဲ့ရှင်ပြဟုတ်ပါဒီဝင်လေထွက်လေဖြစ်နေလားပြတ်နေလားဆိုတာကအဲ့အတွေ့ရဝင်လာတယ်မင်းတော့ဟုတ်ပူတွေးဖြစ်နေပြီဟုတ်နော်အတွေးဝင်အတွေးခဏထားလာခုနဝင်လေထွက်လေပဲပြန်ကြည့်ရောနော်ပူတဘောပဲပြန်ကြည့်ရောမလွတ်စင်နဲ့ပေါ့နော်ဟုတ်ကဲပြောပါဦးဟုတ်အဲ့ရနေစိတ်ကအဲ့လိုဟိုကြောင်းသွားတာကိုလည်းသိလိုက်ပါတယ်ဒီစိတ်ကလုံနေတယ်ပေါ့နော်အဲ့လေဆိုဒီလုံနေတဲ့စိတ်ကိုတစ်ချက်ပြန်ကြည့်မယ်ဆိုတော့မှစူးစမ်းကြည့်တော့ဝင်လေထွက်လေပေါ့ပြန်ရောက်သွားတယ်ဆက်ဟုတ်အဲ့နှစ်ခုကြာမှလည်နေလို့ဟဲ့ဟုတ်ပြီစိတ်ကမထင်ရှားရင်းနဲ့စိတ်ကိုတော့ပြောင်းကြည့်လို့မရဘူးလေစိတ်ကသူ့ဘာသူအော်တိုမက်တစ်ထင်ရှားလာမှာဟောစိတ်ကဒီလိုဖြစ်နေပါလားဆိုတော့သိမှာကျွန်တော်တို့အမြဲတမ်းရုပ်ပဲကြီးကြီးစိတ်ပဲရှိနေမထင်ရှားဘဲနဲ့တော့မကြည့်နဲ့နော်ဟုတ်လားကိုဝင်လေထွက်လေမှာကြည့်တယ်ပူသဘောတွေ့တယ်တူသဘောတွေ့တယ်တိနေနေကိုယ်ကအတွေးတစ်ချက်ဝင်သွားတယ်ဒါမှမဟုတ်တိတတိလွတ်သွားတယ်ဂျားတစ်ခုဝင်လာတယ်ကိစ္စမရှိဒါကိုပဲပြန်ကြည့်နော်အာဒါကိုပဲပြန်ကြည့်ဒီနေရာကိုပဲပြန်ဆောင်ကြည့်ဒါဆိုဒီနေရာမှာကိုယ်အလေးပြင်ရတာကြီးဆက်တော့ဒီနေရာမှာဆောင်ကြည့်ဘယ်သူမှမလွတ်ဖဲနဲ့တတ်မှတ်တယ်တို့တော့ရှောက်သွားတယ်လို့တယောက်မှမရှိဘူးဟာလွတ်မယ်လွတ်တယ်လွတ်မှသည်ပြန်ဆောင်ကြည့်ပြန်တွေ့လွတ်မှသည်ပြန်ဆောင်ကြည့်ပြန်တွေ့ကြာရင်ကြာရင်လွတ်တာနေသွားပြီတော့တိတာများလာတယ်အဲ့ချိန်မှာအချားမထင်ရှားသေးတော့အာစိတ်ထဲမှာဘာဖြစ်နေလဲခုနစိတ်ကအတွေးတွေဝင်လာတယ်မတော်နဲ့မတော်နဲ့နော်မတော်နဲ့ဟာဒီတစ်ခုတော့မှသေးသေးချာချာမပိုင်နိုင်သေးပဲနောက်တစ်ခုသွားရင်နှစ်ခုဖြစ်သွားတယ်အဲ့နှစ်ခုတင်တဲသွားရဟုတ်ပြီလားနာဒီဟောမှာကြည့်တယ်အလေးချင်များတဲ့ခြင်းများကြည့်တယ်လေတွေ့တယ်တိုးတာတွေ့တယ်သုံးတတ်မယ်တိုးတဲ့သဘောလေးကိုအနုစိတ်လေးဆက်ကြည့်ကြည့်မယ်လွတ်သွားတယ်ကိစ္စမျိုးနာဒီဟောမှာပြန်တည်ထားမယ်အချားမသွားနိုင်ဘူးမသွားနိုင်ဘူးခုနကထင်ရှားနေတာတော့မှလွတ်သွားတာမထင်ရှားတာဆိုဘယ်လိုလွတ်သွားရှာမလဲစိတ်ကဘူဒေါကများသွားမယ်အဲ့ချိန်ကတမာရီကျသွားတဲ့ချိန်ပဲခုနကရှိပြီးသားတမာရီလေးကပြုတ်သွားပြီခုနကလေလေကိုတွေ့တယ်ပူတာတွေ့တယ်တွတ်သွားတယ်ကိစ္စမရှိဘူးအဲ့ညံပဲတတိပြန်တာအဲ့ညံပဲတတိပြန်တာထိုင်းထိုင်းထိုင်းနေမှာတွေ့တာများမယ်လွတ်တာနေလာမယ်တွေ့တာများရင်တွေ့တဲ့ခိုက်သုံးတတ်မယ်လွတ်တဲ့ချိန်ပြန်ဆောင်မယ်ဟုတ်ပြီနော်ဟုတ်လားအဲအဲ့လိုတွေ့ရင်းနဲ့မှကိုယ်တတိတွေကောင်းလာတယ်ပြီးစိတ်တွေကောင်းလာတယ်ဆိုတော့မှပြီးစိတ်ကိုသွားတွေ့မယ်ဒီမှာတကယ်တော့တင်းကျလာရင်လည်းတင်းကျတာတော့ပြည့်ဟုတ်ပြီနော်ဟုတ်ပြီဒီဟာလေးတွေအရင်အရေးကြီးတယ်ညာအရေးကြီးတယ်ဘာကြောင့်လဲဆိုဝင်လေထွက်လေရှူတယ်မတွေ့တော့ဘူးမတွေ့တော့ဟာနောက်တင်နေရပြောင်းမယ်နောက်တင်နေရဘာမှတော့မသိသေးဘူးဒီနေရာမှာခုနကနည်းနည်းလေးရထားသေးတယ်ဟုတ်တယ်နော်ပါစန်တွေအပြင် 50% အောင်ရထားသေးတယ်နောက်တင်နေရ 0% တော့ပြန်စားပါဟုတ်ပြီလားအဲ့ဒါကြောင့်မို့ဟိုပြောင်းဒီပြောင်းလုပ်ချင်စိတ်ကလည်းတိခံပြီးရတယ်အော်ဒီနေရာလေးမှာဒါရှိတာပဲဒါလေးကိုစောင့်ကြည့်အောင်ပဲနောက်ဆုံးဘလို့မှမဖြစ်နိုင်တဲ့အချိန်ကြတော့မှပြောင်းမယ်ဟုတ်ပြီလားနော်ဆရာမတို့ကနည်းနည်းလေးအခါတော့ဒါမတွေ့တော့စိတ်ပြတ်သွားပြီကိုပဲလောတတ်တာလေးဖြစ်တတ်တယ်နောက်ကြားဘူးနားဝါလားကိုစိတ်ကိုပြန်ကြည့်အတွေးပေါ်ရင်အတွေးကြည့်စသည်ဖြင့်ပေါ့ဒါရီကလည်းကြားဘူးတာရှိတယ်မဟုတ်ဘူးမဟုတ်ဘူးမလုံနဲ့နော်ဆွဆွေမြင်းမြင်းတနေရာတဲကိုစိတ်ရှိရှိလေးပဲနော်ရတယ်လောက်ရတယ်နောက်ဆုံးဘလို့မှမဖြစ်နိုင်တဲ့အခြေကြရင်တော့တမျိုးစဉ်းစားမယ်။ဒါပေမဲ့အဲ့ချိန်ကျတော့ရှားပါတယ်။ကျွန်တော်တို့တွေ့ကြုံလာတော့စောင့်ကြည့်ရင်တွေ့ဘူးတွေ့တယ်။နော်။ဟုတ်လား။ဝင်လေးဖြစ်နေတာကိုပြနေတာကိုပဲကြည့်နေရမှာ။ဒါကြည့်ဘာမှမတွေ့လဲဒီနေရာပဲစောင့်ကြည့်တယ်။နော်။လေမတွေ့ဘူးလေဘယ်ရောက်မှမတွေ့ဘူး။ဒါပေမဲ့ဘာလုပ်လဲ။အသာလေးကို less ပြန်လုပ်။အသာလေးပြန်ကြည့်
Dali less than Dali, then Dali less look at a second and a wee wah or a brushing. Why if you do it? Joe Dorichim, why if you do it? As a less piano. Movina, less piano, wash piano, less piano, wash piano. Hurry, huh? Zani Aumbiome Zani Aum Zani Aum, the Tona Body. Will be general, hell, we go Zani D. Yeah. Danny, Danny's a damn low. Yeah, Yavi. Yavi. Yavi, who are you? ကျွန်တော်တို့ကအခုဝေဒနာရှုတော့ရှုဥစ္စာပေါ်ဝေဒနာကိုရှုရင်းရှုရင်းနဲ့ဟိုတနေ့ဆရာပြောသလိုဟိုပူဇဘောတောင်းဘောတင်းဘောလှုပ်ဘောအဲဒါလေးတွေတွေ့တယ်ဒါလေးတွေတွေ့တော့အခုကဇက်တိုက်တွေ့လာပြီဆိုတော့အဲဒါလေးကိုပူဇဘောပဲဇဘောပဲဆိုပြီးတော့ပဲမှဟိုဖောက်ပြန်တဲ့ဇဘောပဲဇဘောပဲဆိုပြီးတော့ပဲအဲ့တိုင်းလေးပဲဆက်ပြီးတော့မှတ်သွားမှာလား ပေါ့ပြန်တဲ့သဘောပဲလို့ဟိုမှတ်ချက်ပေးလိုက်ခြင်းလဲပေးလိုက်ရတယ်ဒါပေးလိုက်ပြီးတာရှိတယ်ပြဿနာရှိတယ်ဒါပေမဲ့ပေါ့ပြန်တဲ့သဘောကိုကိုယ်တိုင်တွေးမှဆုံးဖြတ်ချက်ချာဘာလို့မှတ်ချက်ပေးတာနဲ့ဆုံးဖြတ်ချက်ချာနဲ့မတူဘူးမှတ်ချက်ပေးတာကိုကြားဘူးနားဝနဲ့ဟောတာဒီသဘောနဲ့ပူပြီးတော့ရော့သွားတာပဲဆိုကိုယ်ကိုယ်တိုင်ဆုံးဖြတ်ဖို့ကြတော့ဒီပူသဘောတူသဘောတင်းသ
Susanna. No, and a damn Sierra de Vera Puzani, Puzon Jarema. Thou shalt be on the daughter, Melo, and thou shalt life of your. General, a Gigi or a tail of duty, yeah, Saint Viano. No, a tail of duty. Damn it, a sack, son Jarema, a daisy lady, Madrid. A daisy lady, Madrid, even a Pogian and Piolusian, General, to Sierra Ribera. ပေါက်တာရုပ်ပဲပေါက်ပြန်တဲ့ဘုဒ္ဓဘောပေါက်ပြန်တဲ့ဆိုတော့ဇာဘူးနာဝနဲ့ပေါက်ပြန်လိုက်တာတကယ်ကိုရီးမဟုတ်တယ်ကိုရီးဒီမှာကျွန်တော်ဗမာနိုင်ငံနဲ့ဆုံးဖြတ်ပါအဲ့တော့ကိုရီးတွေ့ခြင်းဘယ်လိုလုပ်မလဲတတိပဲစစ်စစ်လေးထားပါမယ်နော်အဲ့တော့စပူရဲရှာနေပြီးတော့တဖြည်းဖြည်းဖြည်းတတိလေးစစ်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 ဆိုတော့စူးစမ်းပါစူးစမ်းပါနော်ဒီပူဓာလေးကဘယ်လိုဘောလဲဘယ်လိ
အနုစိတ်ပြီးပါအနုစိတ်တဲ့ခါမှာအရေးကြီးတဲ့အချက်ကဘာလဲတအားအားမဆိုင်နဲ့တအားအားမဆိုင်နဲ့နော်တတိနဲ့အနုစိတ်ပြီးပါဟုတ်ပြီနော်တချို့အနုစိတ်ကိုပြူပြဲပြီးအားဆိုင်ပြီးကြည့်လိုက်ကြတယ်မဟုတ်ဘူးမဟုတ်ဘူးခုနကသဘောပဲခုနကပူနေတာကိုပဲခုနကတိုးနေတာကိုပဲနော်အတိလေးကတီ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 သွားပြီဟုတ်လားနော်ဒီရင်တော့ဒီပူဓာကြီးကိုတစ်ချက်ဝေါ်နဲ့အကြမ်းင်းတစ်ချက်ပြီးရတယ်။နောက်နှစ်ချက်သုံးချက်ပြီးတယ်။နောက်50ချက်ပြီးတယ်။နောက်သတ်တိုက်ကိုတစိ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 တပြီးအောင်အဲ့လိုကြိုးစားပေး။အဲ့ဒါဆိုရင်အဲ့ဒီနေရာမှာပူပြီးတော့လဲတည်နေလာမယ်။ပူပြီးတော့လဲအေးချမ်းလာမယ်။ပူပြီးတော့လဲသဘောပေါက်လာမယ်။နောက်တစ်ဆင့်ခုနကဒီသဘောပူတဲ့သဘောနဲ့တည်တဲ့သဘောနှစ်ခုကအဲ့မှာတစ်ထပ်သေးပဲတွားနေပါလားဆိုတော့တည်ပါလေ။အဲ့ဒါရုံဏ်ကွယ်တဲ့အဆင့်ပဲ။ဟုတ်ပြီနော်။ဒီတဲ့အထေချိုင်းတွေ့နေတော့ရုပ်ညာမကွဲသေးဘူးဟုတ်လားခုနတတိအားကောင်းလာတော့မှတိအားကောင်းလာတော့မှတိအားတာစိတ်ပဲလीစိတ်ကတိတာလीဟုတ်တယ်ဟလားတိတဲ့စိတ်ဒီကောင်းလာစိတ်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 တိလာတော့မှဟာစိတ်ကတိနေတာခုနရုပ်ကဖောက်ပြန်နေတာ ਨੇ နှစ်ခုတက်ထက်တဲ့တွေ့နေတယ်တပြိုင်နဲ့တွေ့နေတယ်တွဲတွဲတွေ့နေတယ်အဲ့ကမှဟာဒါရုံနေမှာပဲတွေ့ပါနေတာဒါတက္ကာတိဒီခွာတဲ့နီလန်လေးပဲထုတ်ပြီလားခုနဟောအကြီးကြီးတွေ့ပြီးတော့ဖောက်ပြန်နေဆိုတာဒါကြာဘူးနာပါနဲ့ကျွန်တော်တုံ့တက်နေတာအထေချိုင်းနဲ့တွေ့ရင်တွေ့နေမယ်အဲပို့ပြီးတော့နည်းနည်းလေးအနုစိတ်လက်အနုစိတ်တဲ့ကမှာတတိကိုအာကိုပါတတိကိုရှေ့ဆန်းတင်မယ်တတိနဲ့အနုစိတ်နဲ့နော်ဝရိယနဲ့အနုမစိတ်နဲ့ဟုတ်ပြီနော်ကိုဇာနီအောင်အများကြီးတုတ်တက်လာပါပြီနော်ဟုတ်ပြီနော်ဒီနေ့ဆွေးနွေးတဲ့သူတွေကပို့ရေးပို့ရေးလက်တွေ့ကြတော့သဘောတရားများကိုဆွေးနွေးလာတာတွေ့ရပါတယ်เนาะတော်တော်လေးလဲအားရစရာကောင်းတော့
ဒီကဒနာအရှိကားတွေရောဥပဒနာဉာဏ်တွေဖြစ်ထွန်းဖို့တော်တော်လေးကိုနှိစလာကြပြီဖြစ်ဖြစ်လည်းဖြစ်လာကြပါပြီเนาะကိုယ်ကိုယ်တိုင်ပိုင်ပိုင်နဲ့ဖြစ်လာပြီဆိုရင်တော့ကျွန်တော်တို့ကဒီဘဝဒီတန်တရားမှာဒီသာသနာနဲ့တွေ့ရတာကျိုးရှိပြီเนาะအားလုံးနဲ့ဆွေးနွေးကြရတဲ့ပေါ့ကျေးဇူးလည်းတင်ပါတယ်ဝမ်းလည်းတာပါတယ်เนาะဒီနေ့တော့ဆွေးနွေးမှုတစ်ခုပြီးလား ချက်တယ်မှာအန်ဒီဟုတ်ပါဟုတ်အန်ဒီတော့တန်ဒီတော့တင်အောင်ကရုပ်ကောနိုင်ကောတပြိုင်တည်းတွေ့နေပါတယ်နှလုံးသွင်းတော့စင်းရဲပဲမြင်ပါတယ်အပြက်မမြင်လို့ရှိပါတယ်ဆရာချက်တယ်မှာတော့ဟုတ်အနေစာမလို့မရပါအဲ့အဲ့ဒါတော့သူ့ကိုတွေ့တော့မှာပဲရုပ်ကောနံကောတပြိုင်တည်းဘယ်လိုတွေ့လဲ How do you see ဆိုတာမေးရမှာပဲလीเนาะတကယ်သူတကယ်ခုနကစစ်စစ်မှန်မှန်တွေ့တာဆိုရင်ကျွန်တော်တို့ကခုနကရှေ့ဆက်ကိုပြောပြပေးလို့ရတာပေါ့လေတခါတခါကျတော့ရုပ်တွေ့တယ်နံတွေ့တယ်ဆိုတဲ့ဥစ္စာကအင်းထင်နေတွေ့တာမျိုးလည်းဖြစ်တတ်တယ်ဒါကတော့သူကျွန်တော်တို့ကဘယ်လိုမှမှတ်ချက်ပေးလို့မရဘူးထင်သေးတာလည်းမဟုတ်ဘူး How do you see ဆိုတာ reality ဟုတ်ဘုံကျွန်တော်တို့အဲသူနဲ့တစ်ချက်တော့ဆွေးနွေးရလိမ့်မယ်လीเนาะရုပ်ကိုဘယ်လိုတွေ့တာလဲဘယ်လိုရှုလို့ဘယ်လိုတွေ့တာလဲနံကြတော့ဘယ်လိုတွေ့လာတာလို့ဆိုတာလေးတွေကကျွန်တော်တို့အင်ဒီကေတာလေးတွေရှိပါတယ်เนาะဒါနောက်တော့မှဆွေးနွေးရင်းနဲ့ဖြစ်ပေါ်သွားပါလိမ့်မယ်အဲ့ဒါဆိုရင်ဒီနေ့ဆွေးနွေးမှုဒီမှာရန်နာကြရအောင်အလုံးနဲ့မျှဝေတာတို့ခေါ်ကြမယ် မေတ္တာပို့အမျှဝေခြင်းအစီအစဉ်ဖြစ်ပါတယ်ရှင် ယက်စေမျက်နာနေအလုံးသောတတ္တဝါတွေဘေးရန်ကင်းကြပါစေ စိတ်စင်းရဲကင်းကြပါစေ ကိုယ်စင်းရဲကင်းကြပါစေ ကိုယ်စိတ်နှစ်ဖြာချမ်းသာစွာဖြင့် မိမိတို့ခန္ဓာဝန်ကို ကျွဲဆောင်နိုင်ကြပါစေယနေ့ယခုပြူပြူသည်မြတ်ဘာဂကိုမိဘဆရာမြို့တဟာနှင့်ကိုမာဆောင်ချက်ကိုဆောင်နကအရင်စ၍ရှိသည်မြတ်လုံးစုံဘုံ 31ဖြစ်ဖြစ်သည်မြတ်ဝိနည်းရတုကြကြပါစေ ပင်ငါဝေသည်မြတ်ထွေတာတုခေါ်စီတော်ကုသိုလ်အမြအမြအမြယူတော်မူကြပါကုန်လောတာတုတာတုတာတုကုသိုလ်အမြအမြအမြ ယူတော်မူကြပါကုန်လောတာတုတာတုတာတုကုသိုလ်အမြအမြအမြယူတော်မူကြပါကုန်လောတာတုတာတုတာတုဓမ္မမိတ်ဆွေသူတော်စင်အပေါင်းဤဘဝဤခန္ဓာနှင့်ပင်တရားထုတရားမြတ်များရရှိနိုင်ကြပါစေရှင်